ရွာသားတွေတော်တော်များများကြောက်ကြတယ်ဒီဖိကစီစုံတရဲမအောင်ပေါ့နော်ဒါဖန်စီဖို့အတွက်မော်ဘလာကသူတွားရောက်တဲ့အခါမှာအဒီကြက်သားဇင်းနေနေပေါ့နော်လူတွေမမြင်တဲ့နေရာမှာတွားပြီးတော့အဲချထားလိုက်တယ်ချထားပြီးတော့ဘေးနားမှာလည်းဒီကင်မရာတွေနဲ့ပေါ့စောင့်ကြည့်ထားတယ်အဲဒီဖိကစီစုံတရဲမှာလာစားမစားကိုသိရဖို့အတွက်ပေါ့နော်အညင်းတဲ့တဲ့ဒီမော်ဘလာစောင့်တဲ့အခါမှာတော့ အားလုံးပဲမင်္ဂလာပါခင်ဗျဒီညကျွန်တော်ပြောပြတင်ဆက်ပေးသွားမယ်ပရာလောကဖြစ်မဲ့အကြောင်းအရာကတော့ထိုင်းနိုင်ငံလာချပူလီမြို့နယ်ကရွာလေးတွေ့ရမှာဖိကစေဆိုတဲ့ဆုံးတရေတွေ့တဲ့ဖြစ်ရလေးနဲ့ပတ်သက်ပြီးတော့ဒါရွာသားတွေကလည်းတော်တော်လေးကိုသူတို့မြင်တွေ့တဲ့အပေါ်မှာထိတ်လန့်ချောက်ချားကြတယ်ပေါ့နော်ထိတ်လန့်ချောက်ချားတဲ့အခါမှာဒီပြဿနာကိုဖြေရှင်းနိုင်ဖို့အတွက်ဆိုရင်လည်းသူတို့နိ
ော်အဲမော်ဘလာကထောင်းပြီးတော့လဲဖန်စီတယ်ဖန်စီတဲ့အခါမှာဒီ pickaxe ဆိုလဲဆုံးကိုဖန်စီလို့ရမရဆိုတာကတော့ view လေးကိုဆုံးအောင်ကြည့်ပေးလိုက်ပေါ့နော်အာကျွန်တော်ဒီမှာတစ်ခုပြောချင်တာကတော့ကျွန်တော်ကညစင်တိုင်းဒီ prologue နဲ့ပတ်သက်တဲ့ဖြစ်ရမယ့်အကြောင်းအရာတွေကိုပဲရှားဖွေပြီးတော့ဘာသာပြန်တင်ဆက်ပေးနေတဲ့လူတယောက်ဖြစ်ပါတယ်ဒီထိုင်းရဖြစ်ရတီကိုပေါ့နော်အာဒီလိုမျိုးတင်ဆက်တဲ့အခါမှာအဖြစ်ကြတော့လဲကျွန်တော်ရဲ့ပေးသက်တွေထဲမှာယုံကြည်တဲ့သူတွေရှိတယ်မယုံကြည်တဲ့သူတွေလည်းရှိတယ်မယုံကြည်တဲ့သူတွေကလည်းကျွန်တော်တင်ဆက်မှုတွေကိုအော်ဖြောဖြောတင်ဆက်မှုတစ်ခုအနေနဲ့ပဲပေါ့နော်စိတ်နှလုံးတွင်းပြီးတော့ကြည့်ရှုမယ်ဆိုလို့ရှိရင်အားလုံးကโอเคတယ်တခြားရှုထောင့်တွေကကြည့်ပြီးတော့အငင်းပွားနေမယ်ဆိုလို့ရှိရင်လောကအစင်မပြေဘူးပေါ့နော်ဒီဖြစ်ရတဲ့ဆိုတာကလည်းယုံကြည်တဲ့သူတွေလည်းရှိတယ်မယုံကြည်တဲ့သူတွေလည်းရှိတဲ့အခါကျတော့တင်ဆက်မှုတွေကိုဖြောဖြောတင်ဆက်မှုတစ်ခုလိုပဲသဘောထားပြီးတော့ကြည့်ရှုအားပေးစေချင်ပါတယ်ကျွန်တော်ကလည်းဒီဖြစ်ရတဲ့ပုံမှာယုံကြည်ပါဆိုပြီးတော့အတင်းပေါ့နော်တိုက်တွန်းနေတာလည်းမဟုတ်ပါဘူးအထူးသဖြင့်ဖြစ်ရလေးတွေဖြစ်တဲ့အခါကျတော့မသိတဲ့သူတွေပြန်လဲပြီးတော့သိစီအောင်ဆိုတဲ့သဘောမျိုးလေးနဲ့ပဲအခြေတန်းတင်ပြီးတော့ကျွန်တော်အားလုံးကိုဘာသာပြန်တင်ဆက်ပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တင်ဆက်မှုကိုတင်ဆက်မှုလိုပဲသဘောထားပြီးတော့အားပေးစေချင်ပါတယ်ဟုတ်ကဲ့ပါဒီညမှာလည်းထိုင်းနိုင်ငံလာချပူလီမြို့နယ်ကရွာလေးတွေမှာဖိကက်စီဆိုတဲ့စုံတရေတွေ့တဲ့ဖြစ်ရလေးကိုကျွန်တော်ဒီညအသေးစိတ်ဘာသာပြန်တင်ဆက်ပေးမှာပဲဖြစ်ပါလေခင်ဗျအားလုံးပဲဒီစီစဉ်လေးကိုဆက်လက်ကြည့်ရှုလိုက်ပါအောင်ခင်ဗျဒီဖြစ်ရလေးနဲ့ပတ်သက်ပြီးတော့မျက်မြင်ကိုတွေ့မြင်တွေ့ရတဲ့ရွာသူလေးတယောက်ရဲ့ပြောကြားချက်ကတော့အဲ့ဒီညကသူတို့သူငယ်ချင်းတွေအုပ်စုလိုက်ပေါ့နော်တောက်စားနေတဲ့အချိန်မှာပဲတဲ့အဲ့သူတို့ရွာလေးကနေပြီးတော့မီးလုံးကြီးတစ်လုံးကဒီကောင်းရင်ဘုံကိုတက်သွားတာပေါ့နော်အဲ့ဒီမီးလုံးကြီးကတခြားဘယ်မီးလုံးနဲ့မှမတူဘူးတဲ့သူပြောပြတာပေါ့နော်ကြည့်ရတာတစ်မျိုးကြီးပေါ့နော်ပြီးတော့အဲ့ဒီမီးလုံးကငငယ်မနေဘူးတဲ့တောင်းသွားလိုက်မြောက်သွားလိုက်အောက်ဆင်းလိုက်ပေါ်တက်လိုက်အဲ့လိုမျိုးဖြစ်နေတာပေါ့နော်တိတိကျကျသူကြည့်တဲ့အခါမှာလည်းအဲ့ဒီမီးလုံးကြီးကိုသိစားကြည့်လိုက်တဲ့အခါမှာအဲ့ဒီမီးလုံးတဲမှာပေါ့နော်အဲခေါင်းနဲ့လက်ချောင်းလေးလောက်ပဲပါပြီးတော့ဒီအောက်မှာဦးရီသေးတွေတွဲလောင်းတက်လောင်းနဲ့ရှောက်သွားနေတာကိုသူမြင်တွေ့ရတယ်တဲ့ကျန်တဲ့သူတွေမြင်တွေ့တော့သူမသိဘူးဘာလဲမဲ့သူမြင်တွေ့ရတာကိုအဲ့ဒီညီမလေးကပြောပြတာအဲ့မော်ဘလာအဲ့ဒီဗီဒီယိုကိုတဲ့ဘလူရိုက်ထားလာလဲလို့မေးတဲ့အခါမှာအဲ့ဒီဗီဒီယိုကိုတဲ့သူတငယ်ချင်းကောင်မလေးရဲ့ကောင်လေးကရိုက်ထားလာပေါ့နော်အဲ့လိုမျိုးသူတို့အဲ့ညာတွေ့တဲ့အခါမှာလည်းအားလုံးကပစ်ကက်စီစုံဆိုတာကိုသိတဲ့အခါမှာပေါ့နော်ကျွာလဲအားလုံးဝင်ပြီးကြတာပေါ့နော်သူ့ရင်သူအားလုံးပြန်ကြတာတဲ့အဲ့ညမှာသူလဲပေါ့နော်မနေရတာနဲ့ပဲသူ့ဆိုင်နေတဲ့သူအိမ်ကိုပြန်လာပေါ့နော်ပြန်လဲအခါမှာထူးထူးဆန်းဆန်းနဲ့တယောက်နဲ့တည်းဖြစ်တဲ့ခါကျတော့လမ်းမှာသူ့မြင်တိုင်းခွေးတွေကဥလာတကောင်တွေ့တဲ့ခွေးတွေကဥနှကောင်တွေ့တဲ့သူ့ကိုကြည့်ကြည့်ပြီးခွေးတွေကဥတော့သူလဲကြောက်တယ်ပေါ့နော်ကြောက်ကြောက်နေပဲအိမ်ကိုသူပြန်လိုက်တယ်တဲ့အဲ့ဒီလိုမျိုးမြင်တွေ့ပြီးတဲ့နောက်ပိုင်းကစားပြီးတော့သူစိတ်ထဲမှာနေရထိုင်တာတမျိုးကြီးဖြစ်နေတယ်တဲ့မော်ဘလာကိုရှင်းပြတာပေါ့နော်သူကစိတ်ထဲမှာလေးလေးကြီးပေါ့နော်နေရတာမအီမတာနဲ့ကြောက်လဲကြောက်တယ်ပေါ့နော်ကြောက်စိတ်တွေလဲအင်တာတက်တပူပူပြီးတော့ကြောက်တယ်တဲ့အဲ့လိုမျိုးမော်ဘလာကပြောပြနေတာပြီးတော့ဟိုနော်ဟိုစိတ်ထဲမှာလဲဟိုသူ့မှာမကောင်းဆိုးဝါးပုကတ်တဲ့လိုမျိုးသူခံစားရတယ်ပေါ့နော်အားကြောင့်မော်ဘလာကိုသူစစ်ဆေးဖို့အတွက်ပေါ့နော်ကိုညီတောင်းလာအဲ့ဒါမော်ဘလာကပြီးရင်ညီမလေးကိုလည်းစစ်ဆေးကြည့်မယ်တဲ့ဒီပိကစီဆုံးတရေမှတွေ့ခဲ့တဲ့နေရာကိုလည်းသွားပြီးတော့ကြည့်မယ်ပေါ့နော်ပြီးတော့ဒီပိကစီကြိုက်မဲ့အစားအစာနေနေလည်းကျွန်တော်ထောင်းပြီးတော့လည်းဖမ်းမယ်တဲ့အဲပိကစီကြိုက်မဲ့ပေါ့နော်ချက်သားစိမ့်နေပါနေနဲ့ထောင်းပြီးတော့ဖမ်းပြီးတော့ဘီနာမှာကင်မရာနေနဲ့သူချိန်ထားမယ်ပေါ့နော်ပိကစီဆုံးနေကားတဲ့ဒီညာညနေတဲ့အချိန်ဆိုဆိုပြီးသူကပို့ပြီးတော့ထွက်တယ်ပေါ့နော်အရှိလူကြီးသူမလေးများတော့အဖြစ်ပြောတာကတော့တဲ့ဒီပိကစီဆိုတဲ့ဆုံးကားတဲ့လူတွေရဲ့ဒီ level တွေးပေါ့နော်ဂုံတွေးကိုလိုက်ပြီးတော့ဆုတ်တာနေရှိရတဲ့အဲ့လိုမျိုးကြားဘူးတယ်ကျွန်တော်ကတော့သိထားတဲ့လောက်ဆိုရင်လည်းဒီ pickaxe စုံတွေကသူတို့ကအပုတ်ဆက်လောက်ပဲစားတာတဲ့အပုတ်ဆက်တွေသူတို့စားတယ်တဲ့ပြီးတော့တဲ့နော်ဒီအိမ်မှာခလေးမွေးလိုက်ပြီဆိုရင်အဲ့ pickaxe စုံကသူတို့သိတယ်အဲ့စုံမှာအဲ့ဒီခလေးရဲ့အချင်းပေါ့နော်အဲ့သူတို့ထိုင်းရွာတွေဘက်တွေမှာလည်းအချင်းမြုပ်တာနေရှိတယ်အမြုပ်တဲ့နေရာကိုအဲ့ဖိကစီဆုံးသွားတည်တယ်ညမရောက်တဲ့အခါမှာအဲ့ဒီပြုတ်ထားတဲ့အချင်းပေါ့နော်လူအချင်းကိုသွားပြီးတော့အစားတောက်တာတွေပါတယ်ရှိတယ်တဲ့အခုတော့ကလည်းကြားဘူးကလေးပေါ့နော်မော်ဘလာဒီဖိကစီဆိုတဲ့ဆုံးကမျိုးတုံးသွားတယ်ဆိုတာမရှိဘူးပေါ့နော်အဲ့ဒီတယောက်ကဒီပညာကိုတက်ထားတယ်ဆိုသူမလို့ကျင်တော့ဘူးဒီပညာရက်တွေကိုနောက်ယူမဲ့လူလက်စိတ်ကမ်းလိုက်တဲ့ခါကျတော့အဲ့လိုလူကပြန်ပြီးတော့အဲ့ဒီဆုံးပညာတက်မြောက်သွားတာပေါ့နော်အဲ့ဒီလူကလည်းသူမလို့ကျင်တော့ဆိုနောက်လူလက်စိတ်ကမ်းလို့ရှိရင်အဲ့နောက်လူကလည်းအဲ့ဒီဆုံးပညာရက်ကိုတက်မြောက်သွားတယ်တဲ့တက်မြောက်သွားတဲ့ခါတော့ဒီဆုံးက
အမြဲတမ်းပဲလို့ပေါ့နော်ရှိနေတာမျိုးတော့မသွားဘူးဟိုတော့ကလည်းရှိတယ်အခုလည်းဒီဆုံးကရှိနေတယ်လို့မပလားပြောတာဒါနဲ့ကောင်မလေးကလည်းဟုတ်တယ်သူတို့ရွာမှာပေါ့နော်လွန်ခဲ့တဲ့အနှစ်20ကလေးကလည်းအဲ့ဒီဖြစ်ရတဲ့ကိုလူကြီးသူမလေးပြောမှုလာတယ်ရှိတယ်တဲ့မြင်တွေ့ရတဲ့အကြောင်းပေါ့နော်သူတို့ရွာမှာပစ်ကစီဆုံးရှိတယ်ဆိုတာကိုကြားဘူးတယ်ဒါပေမဲ့ဟိုမီးလုံးကတော့လူတွေတွေ့တာအဝေးဝေးကပဲတွေ့ရတယ်ပေါ့နော်အဲ့ဒါကနီးကပ်မတွေ့ရဘူးလေဒီတစ်ခါတွေ့ရလာကနီးကပ်ကမှတွေ့ရတဲ့အနေထားမှာရှိတယ်ဆိုတာကောင်မလေးကပြောပြတာပေါ့နော်အဲ့လိုမျိုးပြောပြတယ်ဒါပေမဲ့မော်ဘလာကပြီးရင်ဒီသမီးလေးကိုသူစစ်မယ်ပေါ့နော်ဒီညီမလေးကိုစစ်မယ်အဲဒီတစ်စိတရေဆုံးကွေကိုလည်းသွားပြီးတော့ကြည့်မယ်ပေါ့နော်အဲတွေ့တဲ့နေရာမှာသွားကြည့်မယ်ဘယ်လိုမျိုးထူးဆန်းမှုတွေတွေ့ရမလဲဆိုတာပေါ့နော်အဲ့ဒါပဲမော်ဘလာကိုရောက်နေတဲ့နေရာကတော့အမရေကန်ရှိတယ်ရေကန်ရဲ့ဒီဘက်ချမ်းမှာပေါ့နော်အဲကောင်မလေးတွေရက်ပြရထိုင်တော့တဲ့အဘက်ချမ်းမှာနေလာအဲဟိုရေကန်အဆက်မှာကအဲ့ဒီပိကစီဆိုတဲ့ဆုံးတရေကိုဖမ်းဆီးဖို့အတွက်အမတို့ကဒီကျက်အကောင်လိုက်စိမ့်နေပေါ့နော်အထုပ်တွေနဲ့ထိုးပြီးတော့ရေစမ်းနားမှာသွားချထားတယ်ဘင်းနားမှာတော့ကင်မရာနေနဲ့ချိန်ထားတာပေါ့နော်အဲမော်ဘလာအလားထားခဲ့ပြီးတော့ကောင်မလေးကိုစစ်ဆေးတာစစ်ဆေးကြည့်တဲ့အခါမှာဒီညီမလေးမှာမကောင်းဆိုးပါရှိနေတယ်တဲ့နော်မကောင်းဆိုးပါအခုမှပုကတ်ချင်းတလိုမျိုးဖြစ်နေတာပေါ့နော်ပြောလို့ဆိုကန်နေတာလည်းပါပါတော့အဲ့အဲ့နေရာသူကန်နေတာလည်းပါတော့ဝင်ဖို့လွယ်ကူသွားတာပေါ့နော်ဒီကြောက်စိတ်နဲ့ပေါ့လိပ်ပြာလွင့်တဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့အဲ့လိုမျိုးဖြစ်ပြီးတော့မကောင်းဆိုးပါပုကတ်တာဒါပေမဲ့နူးတဲ့အနေထားမှာရှိတဲ့အတွက်ကြောင့်မလို့ဟောပြောထုတ်ပေးရမယ်ပေါ့နော်မကောင်းဆိုးပါနေစုံနေဆိုတာကအမနော်ဈီးခတ်တယ်ပါလို့သူကအသေးကြောက်တယ်တဲ့အထူးကြောက်လို့ရှိရင်လည်းအဲသူကြားဘူးလားဗောနမော်ဘလာပြောပြတာဒီဈီးခတ်နဲ့အဲစုံးလေးကိုအုပ်ပြီးတော့ဖမ်းတာမျိုးတွေပါလေခိုးတော့ကလည်းရှိခဲ့ဘူးတယ်လို့ကြားရတယ်ဒီဈီးခတ်ဆိုတာကစုံးလေးအရန်ကြောက်ကြတယ်ဗောနအခုဒီညီမလေးကိုကျွန်တော်ထုတ်ပြပါမယ်ဒီဈီးခတ်နဲ့ရိုက်ပြီးတော့ထုတ်ပြပါဗောနဒီစုံးမဝင်ပုတ်ကတ်နေတာဘာညာသူကပြောလာမှာဘူးအဲ့နေရာအော်မလေးကကြောက်လန့်တကြားနဲ့ပြန်လိုက်တဲ့ခါမှာအပမိတဲ့ပုံစံမျိုးဗောနမကောင်းဆိုးကအခုမှပုတ်ကတ်နေတဲ့ပုံစံမျိုးဖြစ်နေလို့မော်ဘလာကအဲဒီဈီးခတ်နဲ့ရိုက်ပြီးတော့ထုတ်ပြပါမယ်ပြောပြတာဈီးခတ်ကစုံးလေးတွေမဟုတ်ဘူးတခြားတစ်စိတ်တရေတွေကြောက်ကြတယ်တဲ့ဒါများသောအဖြစ်ကဆုံးတွေကပို့ပြီးတော့အဲဇီးခတ်ကိုကြောက်တော့ပေါ့နော်မော်ဘလာဆင်းပြတာအဲဇီးခတ်နဲ့ညီမလေးကိုရိုက်ပြီးတော့ထုတ်ပြင်မယ်တဲ့အဲ့လိုမျိုးပြောတာပေါ့နော်အဲမော်ဘလာကအဲ့လိုမျိုးလေဒီဇီးခတ်တွေနဲ့ညီမလေးကိုရိုက်ပြီးတော့သူ့ကာတာမန်တန်နေနဲ့မတ်မှုပြီးတော့ထုတ်ပြီးတယ်ပေါ့နော်ပြီးတော့ဒီဘက်မှာလည်းမော်ဘလာသူဆင်းပြတာကဒီပစ်ကက်စီဆုံးတွေကပေါ့နော်ညာဘက်တွေမှာဆိုရင် तू ကညနေတဲ့ခြေလေးမှာပိုးထွက်တယ်မိုးဖြောက်တော့ဖြောက်တော့ပေါ့နော်ဆိုစစ်တဲ့အချိန်တွေမှာ तू ကအဲ့ဒီမျိုးအပုတ်ဆက်တွေလိုက်ပြီးတော့စားတယ်တဲ့အဲ့လိုမျိုးတွေရှိတယ်ပေါ့နော်တခြားဒီဂုံတွေးတွေဘာတွေစုတာလို့မရှိပါဘူးတဲ့ရွာသားတွေအားလုံးကကြောက်တာကတော့ဒီဖိကက်စီဆုံးကတော့သူတို့နဲ့ညာဘက်ပတ်ပင်းမြန်တက်လို့ရှင်ပေါ့နော်ဒီလက်ဘင်းကြီးမြန်တွေးတွေစုတ်သွားမယ်လို့ရွာသားတွေကထင်တာအမှန်ငယ်တော့အဲ့လိုမျိုးမဟုတ်ဘူးဒီဖိကက်စီဆုံးကမော်ဘလာပြောပြလာအဲ तू ကညာဘက်တွေဆိုလို့ရှင်အပုတ်ဆက်လောက်ပဲလိုက်ပြီးတော့စားတာပေါ့နော်လူကိုတိတ်ပြီးအနေပြုတ်လာဘာညာလို့မရှိပါဘူးလေလူတွေးလို့ရှင်ထွက်ပြေးတာပါညီမရှိတယ်ပေါ့နော်အဲ့လိုမျိုးပြောပြပြီးတော့တခုသူကြားဘူးထားတာလေးပေါ့နော်သူတို့ဒီထိုင်းမှာပဲတောရွာတရွာမှာတဲ့ညာဘက်ဆိုလို့ရှင်ရွာသားတွေကပေါ့နော်ဒီမိုးရွာကစားဆိုလို့ရှင်သူတို့အပြင်တွေထွက်ပြီးတော့ဖားရိုက်တဲ့ဒီဒိတ်သုံးစံတွေရှိကြတယ်လေကျွန်တော်တို့ဒီညီမပြည်ဘက်ကတောပိုင်းတွေမှာဆိုလို့လေမိုးရွာပြီဆိုလို့ရှင်ညာဘက်တွေမှာထွက်ပြီးတော့ဖားရိုက်တာတွေရှိတယ်အဲသူတို့အဲ့ဒီထိုင်းနိုင်ငံတောရွာတွေတွေ့ရမှာလေညာဘက်အဲ့ဒီရွာသား၂ယောက်ပေါ့နော်ထွက်ပြီးတော့ဖားရိုက်ကြတယ်အဖားတွေရိုက်တဲ့ခါမှာတယောက်တနည်းအားဖြင့်ခွဲပြီးတော့ရိုက်ကြတာပေါ့နော်လေခွင်းထဲမှာရိုက်တဲ့ခါမှာအဲ့ဒီ၂ယောက်ထဲကတယောက်ကဖိကစီဆုံးကိုတွေ့ရတယ်အဲ့ဒီလေခွင်းသားကချုပ်ပုတ်ဘေးနားမှာပေါ့နော်အဲ့မှာဟိုအသားငါးတွေကိုအစိမ်းတွေကိုထိုင်စားနေတာဖိကစီဆုံးတွေ့တဲ့ခါမှာသူကြောက်လန့်တကြနေပေါ့နော်ဓမီနဲ့ထိုးပြီးတော့သူ့တငယ်ချိုလှမ်းပြီးတော့អော်ပြီးတော့ပြောဖို့ဒီမှာတော့ဖိကစီဆုံးကိုတွေ့တယ်လာကြည့်လာကြည့်အဲ့လိုပြောဖို့တွတ်ကိုသူ့မှာဗဇက်ကမထွက်ဘူးဖြစ်နေပါပေါ့နော်ပြောမလို့ဖိကစီဆုံးကသူ့ကိုဟိုညှို့ထားတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်အဲ့လိုမျိုးသူ့တငယ်ချိုអော်ပြောလို့မရဘူးဖြစ်နေတာတဲ့ပြီးတော့အပိကစီဆုံးကသူစတော့ပြီးတော့ထွက်ပြေးသွားတဲ့အချိန်မှာသူစကားပြောလို့ရသွားတယ်ပေါ့နော်ပြောမယ်ဆိုရင်ပိကစီဆုံးကသူ့ကိုညှို့ထားတာပေါ့နော်။អော်ပြောလို့ရှိရင်ဘေးလူတွေទីမှာဆိုလို့ပေါ့နော်။တကယ်လို့ဒီလိုမျိုးထွက်ပြေးကမှသူအတန်ပြန်ပြီးတော့ထွက်တဲ့ခါကျတော့သူ့တငငချင်းကိုငါဒီမှာစောစောကပိကစီဆုံးကိုတွေ့တယ်လို့ပြောနေတယ်။သူ့တငငချင်းကမယုံဘူးလေ။သူကိုယ်တိုင်မှမတွေ့တော့ဒီကောင်ညာပြောနေတယ်လို့ပဲထင်အောင်လို့ပိကစီဆုံးကတမင်တက်တက်ဟန့်ထားတဲ့ပုံစံမျိုးပေါ့နော်။စကားမပြောနိုင်အောင်အဲ့လိုမျိုးလည်းသူကလှုပ်တက်တယ်တဲ့။မော်ဘလာပြောတာပေါ့နော်အဲဒီတယောက်တည်းတွေးတဲ့ခါကြလို့ရှိရင်နှစ်ယောက်တွေးတဲ့ခါကြရင်ပြောတာပါတယောက်ကမြင်လို့ရှိရင်နောက်တယောက်ကိုခေါ်လို့မရတဲ့လူတွေပါဖြစ်တတ်တယ်အဖိကစီဆုံးနဲ့တွေးရင်ပေါ့နော်ဖိကစီဆုံးကိုထိုင်းနိုင်ငံမှာကတော့သူတို့ကတော်တော်လေးကြောက်ကြတယ်ပြအဲ့လိုမျိုးပေါ့နော်ဇကားကြီးလဲမှာလဲကျွန်တော်မေဆိုဒီကြည်ဦးပါလဲမှာယူရီးယားကားကြီးလဲမှာလဲယူရီးယားဆုံးကားကြီးလဲမှာခေါင်းလောက်ပဲပါပြီးတော့အောက်မှာလေချောင်းလေးနဲ့ဒီဦးလေးအသေးတွေတွဲလောက်တလောက်လျှောက်သွားလဲဆုံးအဲ့ဒီဆုံးပဲကိုသူတို့ပြောတာကပေါ့နော်အဲမော်ဘလာကိုမော်ဘလာညက်တဲ့အထီကိုအဲ့ဒီဟိုကြက်တေကောင်ပေါ့နော်အစိမ်းနေတဲ့ကင်မရာနဲ့ထောင်ပြီးတော့အဲ့ဟာကိုစောင့်ပြီးတော့ဖမ်းတယ်ဒါပေမဲ့လည်းအဲ့ညမှာတော့မထွက်ဘူးပေါ့နော်မော်ဘလာလို့လာလာကိုတိညို့လာလာမသိဘူးတဲ့ဖမ်းလို့တော့မရဘူးပေါ့နော်ဒါပေမဲ့ဒီညမှာလေးအဲနောက်နောက်ပေါ့နော်အဲ့လိုမျိုးတွေဝင်ပုကတ်တာတွေမဖြစ်အောင်တော့ထုတ်ပေးခဲ့မယ်တဲ့ဆိုတော့မော်ဘလာကအမှဒီညမှာလေးဇီးကတ်တင်နဲ့ရိုက်ပြီးတော့ပေါ့နော်အဲ့တစီတရဲ့ထွက်သွားအောင်သူလောက်ကင်ပေးနေတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီညမှာတော့ဒီထိုင်းနိုင်ငံမှာကုလက်တလော့အတွင်းမှာ online ပေါ်မှာရန်နေမြင့်နေတယ်ဒီပလာလောက်ကနေပတ်သက်တဲ့ဖြစ်ရလေးဖြစ်တာကြောင့်မလို့ကျွန်တော်ကတက်ဆက်ပေးခြင်းပဲဖြစ်ပါတယ်တလို့နိုင်ငံမှာကတော့ဒီဖြစ်ရတွေကတော့အရန်ဆန်းနေပေါ့နော်အာတကြာနေစုံနေတွေ့လာနဲ့တကြာနေတရဲတစီဝင်ဘူးလာနဲ့တရဲကလည်းပုံစံမျိုး
ုးစုံနေနဲ့ကျွန်တော်ပေးသက်တွေတော်တော်များများသိနေပါပြီကျွန်တော်ကလည်းဒီထိုင်းကပလာလောကဖြစ်ရတွေကိုတင်ဆက်ပေးနေတယ်လို့ပြောဖြစ်တာကြောင့်မလို့ပေါ့နော်ဒီနေ့မှဆိုရင်ဒီဖြစ်ရလေးကထူးထူးဆန်းဆန်းလေးတွေ့လို့ကျွန်တော်ကအားလုံးကိုသိရှိရပေါ့နော်ပြန်လှည့်ပြီးတော့မျှဝေပြီးတော့ဘာသာပြန်တင်ဆက်ပေးခြင်းပဲဖြစ်ပါလေခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိအောင်ကြည့်ရှုပေးကြရဲကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုလည်းဒီနေရာကနေအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုလေးတွေပေါ့နော် YouTube မှာကြည့်ရတာညီမပြေကပေးတဲ့အနေနဲ့တို့ကြောင့်လည်းဘေးကုန်တယ်လို့လည်းပြောကြတယ်ပေါ့နော်အဲဒါဆိုလေကျွန်တော်တို့ပေးမှလည်းကြည့်လို့ရအောင်ကျွန်တော်ဒီ YouTube မှာတင်ပြပါလို့ရှိရင်ပေးမှလည်းကျွန်တော်တင်နေဆက်ပါတယ်ဒါကြောင့်ပေါ့နော်ဟိုပေးမှာကြည့်ရတာအဆင်မပြေ YouTube မှာကြည့်ရတာအဆင်မပြေပေးမှာသွားပြီးကြည့်လို့ရပါတယ်เนาะပေးမှာဆိုရင်တော့တရက်နောက်ကြတာပေါ့เนาะ YouTube မှာတော့ကျွန်တော်အရင်ဆုံးတင်တဲ့ခါကျတော့အဲ့လိုလေးတော့ရှိတာပေါ့เนาะကျွန်တော်ကတော့အဆင်ပြေပါတယ်ဟုတ်ကဲ့ပါအားလုံးပဲကောင်းကောင်းညာလေးဖြစ်ပါစေခင်ဗျာနောက်ညက်များမှလည်းတခြားစိတ်ဝင်စားစရာကောင်းတဲ့ပလာလောကဖြစ်မဲ့ကြောင်းရလေးတွေနဲ့ပြန်လည်ရောက်ရှိလာပါမယ်ခင်ဗျာအားလုံးပဲ Good night ပါเนาะ